ကျမတို့ရှိမှာ Nutri Service လုပ်ပေးတဲ့သူ passport QR code လေးယူပေးပါတယ် passport QR code ယူတဲ့အခါမှာနာမည်ပေါင်းကိုအင်္ဂလိပ်လိုပေါင်းပေးဖို့လိုအပ်ပါတယ်နာမည်ပေါင်းကအင်္ဂလိပ်လိုပဲပေါင်းတတ်တာပေါ့ကျမဆိုလိုချင်တာကအဲ့လိုမျိုးမဟုတ်ဘူးကိုကျောင်းနေတဲ့အခါမှာရထားတဲ့ certificate တွေမှာအင်္ဂလိပ်လိုနာမည်ပေါင်းဘယ်လိုပေါင်းတာလဲဥပမာတစ်ခုအနေနဲ့ကျမပြောမယ်ဆိုရင်နာမည်ကထွန်းနေပေါ့နော်ထွန်းကို TUN နဲ့ထွန်းလား SCUN နဲ့ထွန်းလားလင်းကို LIN နဲ့လင်းလား LYN နဲ့လင်းလားအဲ့လိုမျိုးပေါင်းတာကိုတည်တည်ချာပေါင်းပေးဖို့ကျမပြောတာပါ passport QR code ရထားလို့ passport ရုံးကိုသွားတယ်ဓာတ်ပုံရိုက်တယ်စလစ်ထွက်လာတယ်စလစ်ပေါ်မှာပါတဲ့နာမည်ပေါင်းမွေးနေ့တက္ကသိုလ်မွေးဖွားရာစာကြီးတွေကိုတည်တည်ချာစစ်ဆေးဖို့လိုပါတယ်အဲ့ဒီအချိန်မှာစစ်ဆေးတဲ့လို့အမှားတွေ့တယ်ဆိုရင်ပြင်လို့ရသေးတယ်အဲ့ဒီအချိန်မှာမစစ်ဆေးဘဲနဲ့ passport လက်ထဲမှာရတော့မှအမှားတွေ့ရဆိုရင်အချိန်ကုန်ငွေကုန်လူပင်ပန်းတွေဖြစ်တတ်ပါတယ်ကျမတို့ကလည်း Nutri Service ကိုနောက်ပိုင်းမှာလုပ်တဲ့အခါမှာ Nutri ထဲမှာပါတဲ့နာမည်ပေါင်းတွေက passport ထဲမှာပါတဲ့နာမည်ပေါင်းတွေနဲ့တူရမှာဖြစ်တဲ့အတွက်ကြောင့် passport ရဲ့ data အရေးကြီးတယ်လို့ကျမကဆိုလိုတာပါကျေးဇူးတင်ပါတယ်ရှင်